မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ February 28ရက်နေ့အတန်လွင့်အစီအစဉ်ကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ22မီတာ 73.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မဟာအမီပါ။ဒီနေ့သတင်းတွေထဲမှာတော့မင်းပြားမြို့နယ်ထဲမှာရှိတဲ့အမှတ်9တိုင်းပဟုလေ့ကျင့်ရေးသင်တန်းကျောင်းကိုအပီစီသိမ်းပိုက်လိုက်ပြီးဖြစ်တယ်လို့ရခိုင်တပ်တော် AA ကထုတ်ပြန်ပါတယ်။စကိုင်းတိုင်းကလေးမြို့အတွင်းမှာမနေ့ကစစ်ကောင်စီတပ်ဖွဲ့ကအရဲသားပြည်သူတရက်ကိုပစ်တက်ခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်တပ်တော် AA ကရခိုင်ပြည်သူတွေအပေါ်ကျူးလွန်နေတဲ့ကြာဆွေးမှုတွေအတွက်စစ်ကောင်စီကတာဝန်ယူရမယ်လို့ဘာလို့ပြောဆိုလိုက်တာလဲ။မြစ်ကနားချီဖွေလမ်းမှာစစ်စည်ဂိတ်တွေများလာတာနဲ့ချီဖွေမှာဆန်စည်းတွေတက်လာတာဘယ်လိုမျိုးပတ်သက်နေပါကလေးဆိုတာနဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ယာယီသမ္မတကအစိုးရအဖွဲ့မှာပါတဲ့တိုင်းသားတွေကိုဘာကြောင့်လူမျိုးတစ်မျိုးအတွက်မလုပ်ပဲတနိုင်ငံလုံးအတွက်လုပ်ဖို့လိုအပ်တယ်လို့ပြောဆိုလိုက်တာလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရခိုင်ပြည်မြင်းပြားမြို့နယ်ရှိအမှတ်9တိုင်းပဟုလေ့ကျင့်ရေးသင်တန်းကျောင်းကိုအပီအစီသိမ်းပိုက်လိုက်ပြီဖြစ်တယ်လို့ရခိုင်တပ်တော်ရေကအတည်ပြုထုတ်ပြန်လိုက်ပါတယ်ထုတ်ပြန်ချက်ထဲမှာရခိုင်ပြည်မြင်းပြားမြို့ကန်းနီရွာအနီးရှိစစ်ကောင်စီအမှတ်9တိုင်းပဟုလေ့ကျင့်ရေးသင်တန်းကျောင်းလို့ခေါ်တဲ့တပ်တော်တာမြင်လေ့ကျင့်ရေးသင်တန်းကျောင်းကိုမနေ့ကအလုံးစုံသိမ်းပိုက်လိုက်ပြီလို့ဆိုပါတယ်တိုင်းဘဟုကိုလိုခေါ်တဲ့အဲ့ဒီတပ်မတော်တာမြင်လေ့ကျင့်ရေးတင်နန်းကျောင်းကိုဖေဖော်ဝါရီ19ရက်နေ့နာနဲ့ပိုင်းကလေးကရခိုင်တပ်တော်ကစတင်ထိုးစစ်ဆင်တိုက်ခိုက်လာတာပါစစ်ကောင်စီကလေကျောင်းကနေမယက်မနာခုခံတိုက်ခိုက်နေမှုနဲ့လက်နက်ကြီးပစ်ခတ်တိုက်ခိုက်နေမှုတွေဆက်တိုက်လှုပ်ဆောင်နေတဲ့ကြားကတိုင်းဘဟုကိုတာမြင်ကျောင်းကိုရခိုင်တပ်တော်ကရအောင်သိမ်းပိုက်နိုင်ခဲ့တာလို့လည်းပါရှိပါတယ်စကိုင်းတိုင်းကလေးမြို့ဗိုလ်ချုပ်လမ်းမှာဘူဒါလမ်းခွဲအနီးမှာတော့မင်းရနေတဲ့ဘိုင်းလောက်ကစစ်ကောင်စီတပ်ကအရသာပြည်သူတယောက်ကိုပစ်တက်ခဲ့တယ်လို့ဒေသခံတွေကခေါင်းထုံသတင်းဌာနကိုပြောပါရယ်တိုက်ပွဲဖြစ်ပွားပြီးစစ်ရေးအခြေအနေတင်းမာနေတဲ့ကလေးမြို့မှာစစ်ကောင်စီတပ်ဖွဲ့ကမင်းရမနက်ပိုင်းကလေးကဗိုလ်ချုပ်လမ်းမှာအတိုင်းစစ်ကားတွေနဲ့လဲ့လဲနေပြီးတွေ့တဲ့သူတွေကိုပစ်ခတ်နေတာလို့ဆိုကြပါရယ်တေဆုံးသွားတဲ့သူဟာအိတ်ဆွတ်ရွာမှာနေတဲ့အသက်52နှစ်အရွယ်ပူးလဲလန်းလီယာနာဆိုသူဖြစ်ပြီးကလေးမျိုးဖျားချောင်းအသွာဘူရာလန်းခွဲမှာစစ်ကောင်စီကတနက်နဲ့ပစ်တက်သွားတာဖြစ်ပါတယ်မွန်ပြည်နယ်တထုံမြို့နယ်မိုးကောင်းကျေးရွာရန်ကုန်မော်လမြိုင်ဂါလန်ပေါ်ရှိမိုးကောင်းတရားမိုင်းခွဲဖျက်ဆီးခံရတာကြောင့်တရားတစ်ခုလုံးပြိုကျပျက်စီးသွားတယ်လို့တရားခဏ်တွေကပြောပါတယ်မိုးကောင်းတရားဟာဒီနေ့မနေ့3နိုင်ချိန်ခန့်မှာမိုင်းခွဲဖျက်ဆီးခံလိုက်ရတဲ့အတွက်အခုမှဘယ်ရင်မှသွားလာလို့မရတော့ဘူးလို့ဆိုပါတယ်အိမ်စည်းကားတွေကတော့ရွာလမ်းထဲကပတ်သွားရင်ရတယ်လို့လည်းဆိုပါတယ်မိုင်းပေါက်ကွဲမှုကြောင့်တရားအင်းရှိဖရဲတီးရောင်းတဲ့ဈေးဆိုင်တချို့ထိခိုက်ပျက်စီးမှုတွေရှိခဲ့ပြီးလူထိခိုက်တန်ရရှိမှုတော့မရှိဘူးလို့ဒေသခံတွေကဆိုပါတယ်မိုးကောင်းတရားမိုင်းခွဲဖျက်စီးခံရတဲ့အခြေအနေနဲ့ပတ်သက်ပြီးစစ်ကောင်စီအပြင်တော်လိုင်းရေးအစုစုပေါင်းဖွဲ့တွေကလည်းတဆုံတရာထုတ်ပြန်ထားတာတော့မရှိသေးပါဘူးမိုင်းခွဲဖြက်စီးခံရတဲ့မိုးကောင်းတရားဟာမွန်ပြည်နယ်၊ကရင်ပြည်နယ်၊ပဲခူးရန်ကုန်နဲ့တနင်္သာရီတိုင်းတို့ကိုတိကကုံသွဲသွားလာနေတဲ့လမ်းပိုင်းလေးဖြစ်ပါတယ်ကရင်ပြည်နယ်ဖအံမြို့မှာရက်ကွက်ကြော်နေထိုင်တဲ့မျိုးကန်တွေတလားတခါဧည့်စင်ရင်ပုံမှန်တိုင်ကြားနေရတယ်လို့မျိုးကန်တွေက KIC ကရင်သတင်းဌာနကိုပြောပါရယ်ဖအံမြို့ထဲမှာပြီးခဲ့တဲ့လအနည်းငယ်ကလေးကစတင်ပြီးတခြားဒေသကနေလာရောက်နေထိုင်သူတွေဒါမှမကပဲမျိုးကန်မှတ်ပုံတင်ရှိတဲ့သူတွေကပါရက်ကွက်ကြော်ပြီးညအိမ်မယ်ဆိုရင်သက်ဆိုင်ရာရက်ကွက်အုပ်ချုပ်ရေးမှူးဆယ်အိမ်မှူးယာအိမ်မှူးတွေစီမှာဧည့်စင်တိုင်ကြားရတယ်လို့ဆိုပါရယ်တချို့ရက်ကွက်တွေကတပတ်တစ်ခါတိုင်ခိုင်းပြီးတချို့ရက်ကွက်တွေကတော့တလားတစ်ခါအေးစင်းတိုင်ကြရတာဖြစ်ပါတယ်တိုင်ကြားကကိုတခါအတွက်တော့အနည်းဆုံးကျက်တထောင်ကနေကျက်5000ပေးဆောင်နေရပါတယ်။အဲစင်းတိုင်ကြားမှုပြက်ကွက်လို့ရှိရင်လည်းမှတ်ပုံတင်သိမ်းယူပြီးရက်ကွက်ရုံမှာအဲစင်းပြန်တိုင်ခိုင်းတယ်လို့ဆိုပါတယ်။ဖအံမျိုးကန်တွေအနေနဲ့အိမ်ထောင်ခွဲသွားပြီးအိမ်ထောင်စုပုံစံ30မခွဲမပြောင်းရသေးရင်လည်းမှတ်ပုံတင်သိမ်းခံရပြီးလဝကရုံမှာအိမ်ထောင်စုသွားခွဲခိုင်းတာမျိုးတွေရှိနေတယ်လို့လည်းဒေသခံတွေကပြောကြပါတယ်။
လူရဲ့တထောင်ကျော်ရှိတဲ့ဂရီနီဘီရှားတော်မြို့နယ်အတွင်းကစစ်ပေးဆောင်တွေဟာအရေးပြားယောဂါကူးစက်မှုဖြစ်ပွားနေဆဲဖြစ်ပြီးစေဝါကူညီလိုအပ်နေတယ်လို့ဒေတာခဏကပြောပါတယ်အရေးပြားယောဂါဖြစ်ပွားသူတွေဟာ၆လတားအရွယ်ကနေတက်ကြီးရွယ်အရွယ်အထိဖြစ်ပွားနေတာပါစစ်မဆောင်ကလေးကအနာဖြစ်ပွားနေကြသူတွေရှိတယ်လို့စစ်ဆောင်ရချိန်တော်တော်တွေထဲသွားရောက်နေထိုင်ရတဲ့နောက်ပိုင်းမှာလည်းဖြစ်ပွားသူ
ကျွန်တော်တို့ရဲ့ဒီနေ့ရဲ့ပတ်သက်ပြီးတော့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 ကျွန်တော်တို့ရဲ့ဒီနေ့ရဲ့ပတ်သက်ပြ
နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ပူဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။စစ်ကောင်စီတပ်ကရခိုင်ပြည်မင်းပြားမြို့မှာရှိတဲ့စစ်ပေးဆောင်တွေနေထိုင်တဲ့နေရာတွေကိုဘုံကျဲတက်ခိုက်ပြဲနောက်ရခိုင်ပြည်သူတွေအပေါ်ကျူးလွန်နေတဲ့စစ်ရာဇဝဲမှုတွေအတွက်စစ်ကောင်စီကတာဝန်ယူရမယ်လို့ရခိုင်တပ်တော် AA ပြောရေးဆိုခွင့်ရှိသူခိုင်တုခကပြောဆိုလိုက်ပါတယ်။အပြည့်အစုံကိုတော့နရင်ဂျရာကအေးမြတ်ခိုင်ကစူးစီးထားပါတယ်။ရခိုင်နယ်ပလတ်ဝမ်းမှာဖြစ်ပွားနေတဲ့တိုက်ပွဲတွေအတွင်းရခိုင်တပ်တော် AA က73ဘန်းထောင်ရှိဖမ်းဆီးရမိထားပြီးကောင်းမွန်စွာထိန်းသိမ်းထားတယ်လို့လည်းဥခိုင်တုခါကပြောပါရယ်။ဒါပေမဲ့လည်းဖမ်းဆီးရမိထားတဲ့73ဘန်းအရေးအတွက်ကိုတော့ဥခိုင်တုခါကအတိအကျပြောဆိုခဲ့တာမျိုးမရှိခဲ့ပါဘူး။အဲ့ဒီ73ဘန်းထောင်ရှိအထဲမှာဆေးရဆုံးမှုကျူးလွန်ခဲ့ကြသူတွေလည်းပါဝင်နေပြီးတော့သူတို့ကိုအရခပြည်သူအစိုးရရဲ့တရားရေးဥပဒေနဲ့အညီအရေးယူသွားမယ်လို့ဆိုပါရယ်။စစ်ပွဲကာလမှာဒီစစ်တပ်ချင်းချင်းတိုက်တာကတော့ကိစ္စမရှိဘူးဗျ။ဟိုတော့လည်းပဲဒီစစ်ဘက်နဲ့မဆိုင်တဲ့ဟိုအရာသားပြစ်မှတ်တွေကိုဒီအထူးသဖြင့်အပြစ်မဲ့စစ်ဆောင်ပြည်သူတွေခေလုံနေတဲ့နေရာတွေအများပြည်သူကိုကျန်းမာရေးစောင့်ရှောက်မှုပေးနေတဲ့ဆေးရုံဆေးခန်းတွေဒီစာတင်ကျောင်းတွေဟိုဘာသာရေးအဆောက်အုံတွေကိုအကြမ်းဖက်ဖက်ဆစ်စစ်ကောင်စီကဟိုရည်ရွယ်ချက်ရှိရှိနဲ့ပြစ်မှတ်ထားတိုက်ခိုက်နေတာတွေဟာဒီဂျီနီဗာကွန်ဗင်းရှင်းကိုပြောင်ပြောင်တင်းတင်းရှိုးဖောက်တာဖြစ်တယ်လို့ဟိုစစ်ရာဇဝမှုကိုကျူးလွန်တာလည်းဖြစ်တယ်ဗျအကြမ်းဖက်ဖက်ဆစ်စစ်ကောင်စီဟာအခုအရာသားပြည်သူတွေအပေါ်ရည်ရွယ်ချက်ရှိရှိနဲ့ဒီကျူးလွန်နေတဲ့ဒီစစ်ရာဇဝမှုတွေအတွက်သူတို့တာဝန်ယူရမှာဖြစ်ပါတယ်ရခိုင်တော်အေးဟာနိုဝင်ဘာလ23ရက်နေ့ကစတင်ခဲ့တဲ့3လတာတိုက်ပွဲအတွင်းခရိုင်နှစ်ခုမြို့ပေါင်း9မြို့ကိုတိုက်ခိုက်သိမ်းပိုင်နိုင်ခဲ့ပြီလည်းဖြစ်ပါတယ်ဒါအပြင်ဘုသီတော်မောင်တော်ရသေးတော်ပုံနာကျွန်းရံပြေတို့မှရှိတဲ့တရင်တက်စခန်းတွေကိုလည်းဆက်လက်ထိုးစင်စင်တိုက်ခိုက်နေပြီးစစ်ကောင်စီတက်စခန်းတွေကိုတစ်ခုပြီးတစ်ခုသိမ်းပိုင်နိုင်ခဲ့ကြောင်းရခိုင်တပ်တော် AA ကထုတ်ပြန်ထားပါတယ်။ဒါပေမဲ့လည်းစစ်ကောင်စီဟာရခိုင်တပ်တော် AA သိမ်းပိုက်ထားတဲ့မင်းပြားနဲ့ကြောက်တော်မျိုးတွေကိုလည်းလေကြောင်းကနေပုံကျဲတိုက်ခိုက်တာမျိုးတွေလှုပ်ဆောင်နေတယ်လို့လည်းသိရပါတယ်။ကချင်ပြည်နယ်အတွင်းကမြစ်ကနားချီပွေလမ်းတစ်လျှောက်မှာတော့စစ်စေးရိတ်ဂိတ်တွေများလာတဲ့အတွက်ဆန်နဲ့73စီတွေတည်ယူပို့ဆောင်ဖို့ပို့ပြီးတော့ခက်ခဲလာတယ်လို့ဆိုကြပါတယ်။အသေးစိတ်ကိုတော့ကချင်သတင်းဌာနကအခုမှအတွဲကသတင်းပေးပို့ထားပါတယ်။ချီပေဒေတာကိုဆံတွေပဲလို့တည်ယူနေရတယ်ဆိုတာဒေတာခန့်တယောက်ကခင်ကြီးကိုအခုလိုပြောပြပါတယ်။ဂူပူရင်လို့ရမဆံတွေရတည်လို့မရဘူး။ဆံတည်ရင်တိတ်ကိုဘလောက်ဆိုပြီးတောင်းကြတယ်။တချို့အိမ်မှာစားဖို့အတွက်ပဲဆိုရင်ကအဲ့လိုတည်နေကြတယ်။ပစ္စည်းများတဲ့သူတွေကြတော့ဒီဆံနဲ့73စီတွေကိုကားမှာကွယ်ဝတ်ပြီးတော့တည်ယူနေကြတာပေါ့။ကွယ်မရနားငါတည်ဖို့ထိုးတော့ငါပါဒါပြင်ဆန်အရေးအတွက်လိုက်တေဆောင်ခပေးနေရတာဖြစ်ပြီးတဲ့အိတ်ကိုအနည်းဆုံး9000ကနေပေးဆောင်နေရတယ်လို့ဆိုပါတယ်။ဒါကြောင့်မို့လက်ရှိချီဖွေမြို့ပေါ်မှာနတင်းအိတ်ဆန်အိတ်တဲ့အိတ်တသိန်း9000 73စီတွေကလည်းတလီတာ9500အထိရှိနေပြီးအရင်နှစ်တွေထက်20လောက်ထိုးတက်လာတာလို့ဒေသခံတွေကပြောပြပါတယ်။ချီဖွေမြို့နယ်ကတချို့ကြေးရွာတွေမှာရှိတဲ့တရုတ်တပ်ထုတူးဖော်ရေးနေရာတွေမှာတော့တရုတ်ပြည်ဘက်ကနေမာပြေးတွင်းယူတာရှိပေမဲ့လည်းအများစုကတော့မြစ်ချိနဘက်ကအဓိကတည်ယူတာဖြစ်တယ်လို့သူကဆက်ပြောပါတယ်။အခုအကုန်လုံးကတော့မြစ်ကြီးနားကတည်ယူပြီးစားတဲ့သူတွေပဲပေါ့နော်တရုတ်ပြည်ဘက်ကစားတာကဒီတက်တူးဆိုင်တွေမှာ ਨੇ ချင်းမုံကုန်းဘက်တရုတ်လမ်းကတော့လူမဝင်ခိုင်းဘူးဒါပေမဲ့ပစ္စည်းတွေတည်ခွင့်ပြုတော့အဲ့ကနေမာစားမြစ်ကြီးနားကမာစားနဲ့လုံနေကြတာပေါ့
ရှိစင်းမှုတွေပုံမတင်ကြတဲ့ဂိတ်နေရာတွေကတော့စက်တုံးကီလိုမီတာစုပေါင်းဂိတ်နဲ့မောင်မွန်းဂိတ်တွေဖြစ်တယ်လို့ဆိုကြပါတယ်အခုလိုစစ်ဆေးရေးဂိတ်တွေမှာစံတေယူရာနဲ့ပတ်သက်ပြီးပုံမတင်ကြလာတဲ့အတွက်ဒေသခံတွေအနေနဲ့အခက်အခဲတွေကြုံတွေ့နေရတယ်လို့ချီပွေဒေသခံအမျိုးသမီးတယောက်ကခန့်ကြီးကိုပြောပါတယ် ထောမြွေပူရီမငါဒီမန်ဝင်းကိမှာပေါ့အဲ့မှာအရင်ခက်တယ်ဆန်ငါးအိတ်ထက်တဲ့ပြီးဆိုရင်အရန်ကိုပြောယူရတယ်နင်တို့စံမတဲ့ခိုင်းတာဘာလို့စံတင်လာရလဲနှစ်အိတ်ထက်ပိုမတင်နေလို့ပြောထားတာကိုဆိုပြီးတင်းတင်းကြပ်ကြပ်ကိုပိတ်ပြနေတာအခန်းကြောက်အကရန်ကမြစ်ချနာချီပွေလန်တရှောက်နေသားဆောင်ဂိတ်ပြီးသူစစ်ဂိတ်စစ်တပ်ဂိတ်ခဲရဲဂိတ်စူပောင်းဂိတ်စရဲဂိတ်တွေစူစူပောင်းတုံးဆယ်ခ
ဒီကနေ့ကျွန်တော်တို့ရဲ့ဆိုရှယ်မီဒီယာပေါ်မှာတော့ရှော့ရှူရှူတရားခွင့်ဥစည်းချင်တယ်လို့တောင်းဆိုနေကြပါတယ်ခုလိုစံတေရုံခွင့်ပြပြန်တာဟာပြီးခဲ့တဲ့2024ခုနှစ်စက်တန်နဲ့ကချင်လွတ်လပ်ရေးတတ်မတော့တကြောပြန်တိုက်ပွဲဖြစ်ကြတဲ့ကနေဖြစ်ပေမဲ့2024ခုနှစ်အောက်တိုဘာလကနေတတိတတာတင်ချက်လာတာဖြစ်တယ်လို့ဒေတာခန့်တွေကပြောပြပါတယ် အမျိုးသားညီညွတ်ရေးအစိုးရ NUG မှာပါဝင်တဲ့တိုင်းနာလူမျိုးတွေအနေနဲ့ကိုယ့်ရဲ့လူမျိုးရေးကိုပဲဦးတည်ပြီးရှေးရှုလှုပ်ဆောင်တာမျိုးမဟုတ်ပဲအားလုံးကိုလွှမ်းခြုံတဲ့တနိုင်ငံလုံးအရေးကိုလှုပ်ဆောင်ကြဖို့အထူးလိုအပ်တယ်လို့ NUG ရဲ့ယာယီသမ္မတဒူဝါလက်ရှိလာကပြောဆိုလိုက်ပါတယ်။ဒီကြောင့်အပြည့်စုံကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရတင်ဆက်ထားပါတယ်။အမ
မတဒူဝါလရှိလာကထက်သွင်းပြောကြားသွားတာဖြစ်ပါတယ်။ကျွန်တော်တို့အမျိုးသားညီညွတ်ရေးဆိုရအဖွဲ့ဝင်တွေ့ချင်းမှာလူမျိုးပေါင်းစုံပါဝင်ပါတယ်။ဒါကြောင့်ကျွန်တော်တို့အစိုးရအဖွဲ့ဝင်တယောက်ချင်းစီတိုင်းကမိမိတို့ရဲ့လူမျိုးရေးကိုပဲရှေ့ရှုလှုံ့ဆော်တာမျိုးမဟုတ်ဘဲနဲ့အားလုံးလွန့်ချုံပြီးတနိုင်ငံလူအရေးကိုခြုံကြည့်ပြီးလှုံ့ဆော်ဖို့အထူးလိုအပ်ပါလေ။အဲ့ဒါလိုလို့ဆောင်မှသာကျွန်တော်တို့ရဲ့အနာဂတ်ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးလုပ်ငန်းစဉ်မှာခိုင်မာကျစ်လက်တဲ့အမျိုးသားညီညွတ်ရေးအင်အားနဲ့ရှေ့ဆက်နိုင်မှာဖြစ်ကြောင်းပြောကြားလိုပါတယ်။လက်ရှိအမျိုးသားညီညွတ်ရေးအစိုးရအဖွဲ့ဝင်တွေထဲမှာကရင်၊ကချင်၊ကရင်မွန်၊ပမာ၊ရှမ်း၊တအန်းချင်းအစရှိတဲ့တိုင်းသားလူမျိုးတွေပါဝင်နေပါတယ်။အမျိုးသားညီညွတ်ရေးအစိုးရရဲ့ရည်မှန်းချက်ဟာဆရာနာရှင်စနစ်ချုပ်နှိမ်ရေးတစ်ခုတည်းမဟုတ်ဘဲဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုနိုင်ငံတည်တည်ဆောက်ဖို့ဖြစ်တဲ့အတွက်ခိုင်မာကျစ်လက်တဲ့အမျိုးသားညီညွတ်ရေးကိုလှုပ်ရှားမှာဖြစ်တယ်လို့ NUGI သမ္မတကပြောပါတယ်။ဒါအပြင် NUGI အနေနဲ့မြေပြင်ကတော်လှန်ရေးအင်အားစုတွေနဲ့နိုင်ငံရေးအရပုံမှုအစည်းအကဲအောင်လဲဆက်လက်စူးစမ်းဖို့လိုနေတယ်လို့ဆိုပါတယ်။အရေးပေါ်အချိန်ကာလတွေမှာပြည်သူလူထုထဲကစစ်ဘေးဒုက္ခသည်တွေကူညီကယ်ဆယ်ရေးအလုပ်တွေကိုလုပ်တဲ့အခါမှာမြေပြင်ကအင်အားစုတွေနဲ့နားလည်မှုကြကြပြပြရရှိထားရင်လူထုအရေးကိစ္စတွေကိုပိုပြီးထိထိရောက်ရောက်လုပ်နိုင်မှာဖြစ်တယ်လို့ NUGI သမ္မတကပြောပါတယ်။လက်ရှိမှာတော့တော်လှန်ရေးအင်အားစုအချင်းချင်းပေါင်းစည်းမှုမလုပ်နိုင်လို့လူထုကိုကူညီထောက်ပံ့တဲ့လုပ်ငန်းတွေမှာကြန့်ကြာတာမျိုးနှောက်နှေးတာမျိုးတွေရှိနေတာကိုသတိမူမိဖို့လိုတယ်လို့ NUGI သမ္မတဒူဝါလရှိလာကပြောပါတယ်။တော်လည်းအင်းသားစုအချင်းချင်းကြားနိုင်ငံရေးရပူပြီးကတ်အားကောင်းအောင်ကြိုးစားလှုပ်ဆောင်ကြဖို့လိုပါလေ။တကူနိုင်ငံရေးရတော်လည်းအင်းသားစုအချင်းချင်းကြား political capital ကိုတည်ဆောက်ခြင်းဖြစ်တယ်လို့ပြောလို့ရပါတယ်။ political capital အရခိုင်မာအားကောင်းမှသာလူထုရဲ့အရေးကိစ္စတွေကိုထိထိရောက်ရောက်ကြည်ကြည်ပြန့်ပြန့်လှုပ်ဆောင်နိုင်မယ်လို့ပြောချင်ပါတယ်။ခုကန်တော်လန်စီရလက်တွေကိုလက်တွေ့မြင်ပြီးမှထင်ထင်ရှားရှားပြသနိုင်ရင်လူလူရဲ့ဘေးဒုက္ခတွေရအမြန်ကင်းလို့မှဖြစ်သလိုခုကန်တော်လန်စီရလက်တွေအအောင်မြင်မြင်ရဖို့နောက်နေလေလူလူရဲ့ဘေးဒုက္ခတွေရှေ့ချလေဖြစ်မှာကိုလည်းတတိချက်ဖို့လိုတယ်လို့ဆိုပါတယ်။တစ်ဖက်မှာတော့တိုင်းပြည်နဲ့ပတ်သက်တဲ့အရေးကိစ္စတွေကိုစီမံကုခဲ့ကြတဲ့အခါမန်ကန်အောင်လုပ်ရမှာဖြစ်သလိုလင်းမြန်အောင်လည်းလုပ်ရမှာဖြစ်ပြီးနေဦးတော်လည်းရေကိုဥဆောင်နေကြတဲ့အစိုးရတရက်ဟာလေးကံနေကွင်းနေလို့မရဘူးလို့ NUGI သမ္မတကပြောပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။